Hello အားလုံးပဲမင်္ဂလာပါတဖြည်းဖြည်းတိုးတက်ပြောင်းလဲလာတဲ့ဤပညာနယ်ပယ်မှာ YAML ခေါ်တဲ့ YAML JSON HTML စတဲ့ language တွေဒီမပါမဖြစ်မတိမဖြစ်အနေအထားကိုရောက်ရှိလာပြီလို့ပြောရင်ရပါတယ်အထူးသဖြင့်ဒီ DevNet တို့ DevOps ဘက်ကိုသွားမယ်ဆိုလို့ရှိရင် data model နဲ့ပတ်သက်တာတွေကိုသိထားပါတော့မယ်ကျွန်တော်ရဲ့ဒီ Python exercise လေးမှာလွယ်လွယ်ကူကူရိုးရိုးရှင်းရှင်းလေးပဲ YAML JSON ပြီးတော့ Python ရဲ့ NetMicro module တွေနဲ့တွဲသုံးပြီးတော့ Python network code လေးကိုရေးပြရှင်းပြပါမယ်။ network device ကတော့ Cisco router တစ်လုံးနဲ့ကိုပဲသုံးပါမယ်။ device တွေများလာလို့ရှိရင် for looping တွေတွဲသုံးလို့ရှိရင် code တွေရှုပ်သွားလိမ့်မယ်။ဒါဆိုမျက်စိလဲသွားလိမ့်မယ်ပေါ့နော်။ပထမဆုံး Python code run မဲ့ဒီ server ကနေကျွန်တော်တို့ Ubuntu server သုံးထားတယ်။အဲ့ဒီ server ကနေ remote node တွေနဲ့ SSH connection ပြီးဖို့လိုတယ်။ကျွန်တော်ကတော့ဒီ router မှာ SSH connection အားလုံးဘက်ကချပြီးသွားပြီ။ဒီသူ့ရဲ့ management port က IP address က 192.168.114.4 router ရဲ့မှာ username က admin password က admin အားလုံးပြီးသွားပြီ။အဲ့တော့ Python code တွေရေးဖို့အတွက်ဆိုရင်ဒီ Ubuntu server မှာလည်းတခါတည်းသွားပြီးတော့ရေးလို့ရတယ်။အဲ့လိုမှမရေးဘဲနဲ့တခြားဒီ idle software တွေသုံးလို့ရတယ်။ကျွန်တော်ကတော့ Visual Studio Code လို့ခေါ်တဲ့ VS ကိုသုံးမယ်။ပြီးရင်Python ကအဓိက Python မှာ run မယ်ပေါ့အဓိက main code အတွက် Python extension file တစ်ခုဖွင့်ဖို့လိုမယ်ကျွန်တော်ဒီမှာ Python ဆိုပြီးရေးလိုက်မယ်ဒါက Python language နဲ့ရေးပါအဲ့ဒီ Python language က Ubuntu server မှာသွားပြီးတော့ script ရေးရမယ် file ပေါ့နော်ကျွန်တော်ကဘာလို့ရေးလိုက်မလဲဒါတော့ထားလိုက်ပါတော့ဒါ Python နောက်တစ်ခုကကြတော့ remote device တွေကို inventory ရေးဖို့အတွက် YAML extension file တစ်ခုဖွင့်မယ်ပုံမှန်မဟုတ်ဘဲ YAML နဲ့ inventory ရေးပြပါပါကျွန်တော်တို့ inventory ဆိုတာကတော့ဒီ remote node တွေနဲ့သက်ဆိုင်တဲ့ management IP address တွေ username password တွေပြီးရင်သူ့ရဲ့ operating system type ကိုဖော်ပြပေးတဲ့နေရာပေါ့နော်အဲ့ဒါကိုအရင်ဒီ NetMicro module ဆိုလို့ရှိရင် Python မှာတစ်ခါတည်းရေးခဲ့လို့ရတယ်ကျွန်တော်အဲ့လိုမရေးဘဲနဲ့ YAML ထဲမှာတည်တံ့ဖော်ပြပြီးတော့ရေးမှာ okay ဒါက YAML language နဲ့ကျွန်တော်ခုနကရေးတယ်အဲ့တော့ဒါဒီ file လေးကိုယာယီ temporary save လိုက်မယ်အဲ့တော့ဘာလို့ပေးမလဲဆိုလို့ရှိရင် DEVIC device ဆိုတဲ့ name လေးပေးလိုက်မယ်နော်ဒါ YAML language နဲ့ oh sorry okay Python okay နောက်တစ်ခုက YAML language နဲ့အဲ့ဒီ file ကို device ဆိုတဲ့ name လေးနဲ့ save မယ် YAML language နောက်ဆုံးတစ်ခုကကိုအသုံးပြုခြင်းတဲ့ command တွေကိုကျွန်တော် JSON သုံးမယ် JSON format နဲ့ object တစ်ခုရေးမယ်ဥပမာshow command ဆိုလို့ရှိရင်ဒီ Cisco မှာဆိုလို့ရှိရင် show command နဲ့သက်ဆိုင်တာတွေကို object တစ်ခုလေးနဲ့ဖော်ပြပေးမယ် configure လုပ်လို့ရတဲ့ command တွေဆိုရင် configure လုပ်လို့ရတဲ့ object name လေးတစ်ခုနဲ့ JSON file ထဲမှာကျွန်တော်ရေးပါအဲ့တော့နောက်တစ်ခု file တစ်ခုဖန်တီးမယ်အဲ့ဒီ file မှာသုံးမဲ့ language က JSON သူ့ကိုကျွန်တော်ဗာနေပေးလိုက်မလဲဆိုရင် list လို့ပေးလိုက်မယ်ဒီ file သုံးခုရှိမယ်ဒါကတော့ main script ရေးမယ် code တွေနဲ့ပတ်သက်တဲ့ Python extension ဒါ inventory အတွက် YAML language ဒါကကြတော့ command တွေအတွက် JSON language နဲ့ကျွန်တော်ရေးမှာ okay အဲ့တော့ဒီခုရေးမဲ့ Python code က simple လို့ပြောလို့ရသလိုကျွန်တော်စိတ်ကူးလို့လည်းပြောနိုင်တယ်ဘာဖြစ်လို့ဆိုတော့အရန်လွယ်တယ်ပြီးတော့တကယ် real production မှာတော့အခုလိုမျိုးလွယ်လွယ်ကူကူရိုးရိုးရှင်းရှင်း code တွေရေးရမှာတော့မဟုတ်ဘူးပေါ့နော်ဒါနဲ့ခက်တယ် function တွေအများကြီးပါလာမယ်ပေါ့နော် object oriented တွေလည်းတွဲသုံးရတာမျိုးတွေရှိလာမယ်ဒီပထမဆုံးဒီ YAML မှာ inventory စရေးမယ် inventory စရေးမှာဆိုတော့ဒီ router တစ်လုံးနဲ့ပဲကျွန်တော်တို့အဲ့ဒီ router မှာ management port ပါမယ် username password ပါမယ်ပြီးရင်သူ့ရဲ့ဒီ OS အမျိုးအစား Cisco ဆိုတော့ Cisco iOS ကိုသုံးမယ်YAML language ဆိုလို့ရှိရင်တက်တက်နဲ့စမယ်ပြီးရင်အစီအစဉ်တခြားရေးစရာတော့မလိုတော့ဒီ EVIC device dot okay အားလုံးတည်ပြီးဖြစ်တဲ့အတိုင်းဒီဟာကရေးတာတော့နည်းနည်းလေး sensitive တော့ဖြစ်တယ် YAML language ရနော် space ချတာတို့တက်ခုံတာတို့နည်းနည်းလေးမခံဘူးပြီးရင်ဒီ device ရဲ့ management IP address 192.168.114.4 ပြီးရင်ဒီ username က admin password admin ဒါလေးပဲ device တစ်ခုလေးဆိုတော့ဒါလေးကိုကျွန်တော် copy ကူးလိုက်မယ်ပြီးရင်တကယ် run မဲ့ Ubuntu server မှာကျွန်တော် Python ဆိုတဲ့ folder လေးတစ်ခုဖွင့်လိုက်မယ်အဲ့ဒီထဲသွားမယ်အဲ့ဒီထဲမှာ
devic.ymm ဆိုတဲ့ file တစ် file save လုပ်လိုက်မယ် okay file ရောက်လာပြီနောက်တစ်ခုကကြတော့ JSON နဲ့ပတ်သက်တဲ့ကိုသုံးချင်တဲ့ show command တွေ configure command တွေကို JSON language နဲ့ဖော်ပြမယ် curly phrase နဲ့ရေးမယ်နော် curly phrase okay အဲ့ဒီမှာကျွန်တော်တို့ show command show cmd ဆိုတဲ့ object တစ်ခုရေးလိုက်မယ်အဲ့ဒီ object ထဲမှာ key value ပုံစံမျိုးနဲ့ကျွန်တော်တို့ရေးရမှာเนาะ dictionary တော့မဟုတ်ဘူး Python မှာတော့ dictionary ဒီ JSON မှာတော့ object ပေါ့အဲ့တော့ show ကိုကြည့်ချင်တဲ့ command တွေပေါ့နော်ဒါ key ကျွန်တော်တို့ကဒီ JSON language တွေက key ကိုယူသုံးလိုက်လို့ရှိရင် value ကိုသူက output ထုတ်ပေးမယ်ဒီသဘောတရားပဲအဲ့တော့ Cisco မှာ show version သိချင်ရင်သူသုံးတဲ့ command က show versionရေးမယ်ပြီးလို့ရှိရင်နောက်တစ်ခုကနောက်ကိုဘာသိချင်တာလဲ show in ကကျွန်တော်ဒီ key ကတော့ကြိုက်တာရေးတာ value ကတော့ဒီ Cisco device တွေမှာသုံးရမယ် command list တွေကိုပဲအပြည့်စုံမှအောင်ရေးပေးရမယ် show im interface free okay နောက်ထပ် show user သိချင်တယ် user name သိချင်ရင် show run as username ပေါ့ဒါရေးမယ်ဒါက show command နောက်ထပ်ကိုက configure လုပ်ချင်တဲ့ command တွေရှိရင်လည်းရေးလို့ရတယ်နောက် object name တွေကလည်းကိုကြိုက်တာရေးလို့ရေးပြီးပြဿနာမရှိဘူးconfig ဥပမာ user name create လုပ်ချင်တယ် config user ပေါ့နော် user name create လုပ်ချင်ရင်သုံးရမယ့် command က user name name တခုနော်ဒီထဲမှာကျွန်တော်ဒီ command လေးတခုပဲကျွန်တော်ထည့်ထားလိုက်မယ်ဒါပေါ်မှာကြံခဲ့တယ် okay ဒါက JSON နဲ့သက်ဆိုင်တဲ့ဒီ show command တွေ configure command တွေကို JSON file ထဲမှာထည့်ထားတာပုံစံတိုင်းပဲဒီဟာလေးကို copy လုပ်ပြီးတော့ဒီကိုယ့်ရဲ့ Ubuntu server ထဲမှာတွားပြီးစေမယ်သူ့ရဲ့ file extension JSON နဲ့စေမယ်ဒီမှာဆိုရင် show cmd object တစ်ခုရှိမယ် config cmd object တစ်ခုရှိမယ်show cmd object ထဲမှာရှိတဲ့ဒီတစ်ခုလုံးက array 0ထဲမှာရှိမယ်config cmd ထဲမှာရှိတာကကြတော့ array number 1ထဲမှာရှိသွားလိမ့်မယ်ဒါလေးကိုစေလိုက်မယ်လောလောဆယ်ဒီမှာ2 file ရှိသွားပြီ2 file ပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ကဘာလုပ်ရအောင်မလဲဆိုလို့ရှိရင်တကယ် main ကုတ်တင်းကိုဒီထဲမှာ Python ထဲမှာကျွန်တော်တို့ကစရေးတော့မယ်အဲ့တော့စရေးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့သုံးပါကဘာတွေသုံးမလဲဆိုရင် JSON ပါမယ် YAML ပါမယ်ပြီးလို့ရှိရင်ဒီ Namico module သုံးမယ်အဲ့တော့ဒီတိုင်းရေးလို့မရဘူးသက်ဆိုင်ရာ module တွေကို info လုပ်ဖို့လိုတယ်စပြီး info လုပ်မယ် JSON ကိုထည့်သုံးမယ် import JSON YAML language လည်းထည့်သုံးမယ် import YAML okay ပြီးလို့ရှိရင် from Namico connect handler Namico က connect handler ဆိုတဲ့ function လေးကိုယူသုံးမယ်နော်ပြီးသွားရင်အရင်ဆုံးဘာလုပ်မလဲဆိုရင်ကျွန်တော်တို့က function တစ်ခုစောက်လိုက်မယ် main function စောက်လိုက်နော်ဒီထဲမှာပဲရေးရမယ် okay ဘာလုပ်မလဲဆိုရင်ငါကိုရှိပြီးသားဒီ YAML language ကိုဘာပြန်ပြောင်းရမလဲဆိုလို့ရှိရင် file သွင်း dictionary format ပြန်ပြောင်းအောင်မယ်ဘာဖြစ်လို့လဲဆိုတော့ Namico module တွေက device တွေရဲ့ inventory ကိုလှမ်းယူသုံးမယ်ဆိုရင် connect handler လည်းလှမ်းယူသုံးမယ်ဆိုရင်သူက string တွေ list တွေကို tuple တွေကိုသူကလက်မခံဘူးသူအဓိကလက်ခံတာ dictionary format ပဲလက်ခံတယ်အဲ့တော့ကျွန်တော်တို့ကဒီ YAML ထဲမှာရေးထားတဲ့ format ကို dictionary format ဖြစ်အောင်ပြန်ပြောင်းအောင်မယ်အဲ့တော့ dictionary format ဖြစ်အောင်ပြန်ပြောင်းတာက yam.save လို့နဲ့ပြန်ပြောင်းရအောင်เนาะ fast လုပ်တယ် okay fast လုပ်ကြည့်မယ် which open name ကဘာနေလဲဆိုရင် divide.yaml okay as variable name ကြိုက်တာပေးလိုက်မယ်ကိုကြိုက်တဲ့ရ variable name ပေါ့နော် wifi ဆိုပေးလိုက်မယ်ပြီးလို့ရှိရင်ဒီနေရာမှာဒီက file ပဲပေးလိုက်မယ် file ဆိုပေးလိုက်မယ်ဒီနေရာမှာနောက်ထပ် variable တစ်ခုပြန်ပြီးတော့မယ် save လို့ဘယ်အောင်ပြောင်းရလဲဆိုတော့ file ဆိုတာဟိကို
dictionary format ပြန်ပြောင်းမယ် okay ဒီတိုင်းပြောင်းလို့ရှိရင်ရလားဆိုရင်သူကမရဘူးလို့ဖြေရမယ်ဘာလို့ဆိုတော့ तू ကဒီထဲမှာပြောင်းလို့ရှိရင် dictionary တော့ dictionary ပဲဒါပေမဲ့ list အနေနဲ့ပဲ तू ကတည်တာကျွန်တော်ဒီမှာ print type wifi ပေါ့နော် type function သုံးကြည့်လိုက်လို့ရှိရင် तू က list အနေနဲ့ပဲပြမယ်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်လဲဆိုလို့ရှိရင် dictionary ပြန်ပြောင်းခြင်း device ဆိုတဲ့ variable လေးရေးမယ်ပြီးရင်သုံးရမှာ dict function သုံးမယ်အဲ့တော့ okay အဲ့ဒီတော့ဒီ dictionary မပြောင်းခင်ကျွန်တော်ဒီ file လေးကို run လိုက်မယ် main function ပေါ့နော်ငါခေါ်ပုံမယ် run ကြည့်မယ်ဆိုတော့ဒီထဲမှာ 0vi main.py ပေါ့โอเคเนาะ class list အနေနဲ့ရှိတယ်အဲ့ဒါကိုကျွန်တော်တို့ကဘာပြောင်းလဲဆိုရင် dictionary ပြောင်းပါအဲ့ dictionary ပြောင်းလို့ရှိရင်ဒီ vic divide dict dig တော့ file လေးကိုပြောင်းပြီးချက်ကြည့်လိုက် print y ကိုတည်ကြပါအောင်ဒါကကျွန်တော်တို့ list number index number 0ဆိုပြီးတော့ကျွန်တော်တို့ကယူမရမှာဒီတိုင်းပြောင်းလို့ရှိရင်မရဘူးအဲ့တော့မရဘူးဆိုတော့ dig ဘာကိုပြောင်းနေတာလဲဆိုလို့ရှိရင်ခုနကဒီ y list အနေနဲ့ရှိရင် wifi က index 0ကိုပြောင်းခြင်းတယ်โอเคเนาะအဲ့တော့တိုက်နဲ့ပြန်ကြည့်လိုက် devic devic define de ဒီစလုံးပေါ်မှာနေ device device okay ဒါဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုလို့ရှိရင်ဒီ device 1 YAML language က list ကနေ dictionary ပြောင်းသွားလိမ့်မယ်ဒီ file ကို copy ခုမယ်ခုနကအတိုင်းပဲ 0rm ပြန်ဖြတ်မယ် 0vi main တော့ paste ချလိုက်မယ် save လုပ်မယ် run ကြည့်မယ် main တော့ဒီပါ okay list ကနေ dictionary ဖြစ်သွားပြီ okay အဲ့တော့ကျွန်တော်တို့ကသိချင်တယ်ဒီမှာ print devic device ဆိုပြီးထုတ်ကြည့်လိုက်အဲဆို YAML language နဲ့ရေးထားတဲ့ inventory file တွေကအခုလိုမျိုး divide cisco ios host 192.168.1.4 user name admin password admin အခုလိုမျိုးဖြစ်သွားလိမ့်မယ်ဒါဆိုရင်နောက်တစ်ဆင့်ကဘာတွေရေးလို့ရလာပြီလဲဆိုလို့ရှိရင်ပုံမှန်ဒီ ios script တွေnami ကိုသုံးပြီးတော့ကျွန်တော် code တွေနဲ့ရေးလို့ရပါပြီเนาะဒါပထမတစ်ဆင့်ပြီးသွားပြီပထမတစ်ဆင့်ပြီးသွားပြီဆိုတော့ဒါသိအောင်လို့ကျွန်တော်ကဒီ type function သုံးပြီးတော့ variable file က list အမျိုးအစားလဲ dictionary format အမျိုးအစားလဲသိအောင်ရှင်းပြခြင်းဖြစ်တယ် okay ဒါတွေကမလိုတော့ဘူးလောလောဆယ်ဒါတွေကမလိုတော့ဘူး print function တွေကိုကျွန်တော်ဖျက်ပစ်လိုက်မယ်ဒီ file တွေဖျက်ပစ်လိုက်မယ်ဒီလောက်ဆိုရပြီเนาะ devic divide okay ဒါဆိုရပါပြီပြီးရင် print devic divide ဆိုပြီးထည့် okay အဲ့တော့ဒါပြောင်းပြီးသွားပြီဆိုတော့ကျွန်တော်တို့ကနောက်ထပ်ဘာရေးမလဲဆိုလို့ရှိရင် netmico module သုံးပြီးဒီသူ့ရဲ့ prompt လေးတစ်ခုနမူနာအနေနဲ့စမ်းရေးကြည့်မယ်သူ့ရဲ့ prompt ကထူးထူးခြားခြားတော့မရှိဘူးပေါ့နော်ထူးထူးခြားခြားမဟုတ်ဘူးအဓိကတော့ကျွန်တော် show command တွေလည်းမသုံးသေးဘူး JSON လည်းမသုံးသေးဘူးသူ့ရဲ့ connect handler အလုပ်လုပ်မလုပ်ပဲကျွန်တော်တို့ကစမ်းကြည့်ပါအဲ့တော့ဥပမာကျွန်တော် variable name လေးတစ်ခုခုပေးလိုက်မယ်အဲ့တော့အဲ့ဒီ variable name ကCisco သုံးတာဖြစ်တဲ့အတွက်ကျွန်တော် Cisco သူ့ရဲ့ iOS အမျိုးအစားယူတယ် iOS ဆိုတဲ့ variable အမည်လေးပေးလိုက်မယ်ပြီးရင် connect handler ယူသုံးမယ်အဲ့ထဲမှာ devic dictionary format ဖြစ်သွားတဲ့အတွက်ဒီ device ဆိုတဲ့ variable လေးကိုဒီထဲလမ်းထည့်မယ် print ios.find prompt find prompt find prompt ကို run လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုလို့ရှိရင်ဒီ remote device ရဲ့ host name ကိုသူက output ထုတ်ပြလိမ့်မယ်ဒီအဆင့်အောင်ဝင်သွားပြီဆိုလို့ရှိရင်ကျွန်တော်နောက်အဆင့်တွေဆက်ရေးလို့ရပါပြီ။ကောင်းလေး copy paste လုပ်မယ်။ချက်လိုက်ရေးလိုက်ပဲလုပ်ပါမယ်။
main.py pseudo pi main.py. Okay, the define tag. Okay. The mà iOS connect handler mà này bảo đấy. Vậy thì mà này là gì nhé? Okay. Okay, thì nhà mà này. Okay, thì nhà lại không là mà này. Ra chi mẹ. DICD. Okay, DEVIC divide DICD. DEVIC divide. Keyword mà trừ số. Okay, thì nó dễ. Đó làပြန်ပြီးတော့ help sign လေးနဲ့ပြန်ပြီးတော့ disable လုပ်ထားမယ်ပြန်ဆက်ကြည့်မယ် Okay ဒီထိရတယ် yes CUI connect handler DEVIC device iOS doc file. Okay. DEVIC device doc. Okay, အဲ့တော့ကျွန်တော်တို့ရန် language တွေတော့စစ်ကြည့်လိုက်မယ် ဒီမနော် slow mo မှာနေ DEVIC ဖြစ်ရပါဟုတ်ပြန် run ကြည့်မယ်ဒီကောင်းတယ် Okay ရပါတယ်နော်အဲ့တော့ကျွန်တော်ဘာနေရာမှာမှားသွားလဲဆိုရင်ဒီနေရာမှာရေးတာမှားသွားတယ်နေရာမှာ DEI ဖြစ်နေ DEVIC device type ဖြစ်ရ Okay အဲ့တော့ဒီအဆင့်ထိကျွန်တော်တို့ရသွားပြီဆိုတော့နောက်အဆင့်ကဘာရေးမလဲဆိုလို့ရှိရင် show command တွေเนาะဒီ JSON ထဲမှာဖော်ပြခဲ့တဲ့ show command တွေကိုဒီ code အောက်မှာကျွန်တော်တို့ဆက်ရေးမယ်